နူးညံ့ကြော်ပြောင်မှုတွေသင်္ချက်နဲ့မွေးနံလေးတွေကိုဒင်းထဲတူယူဆောင်ပေးနိုင်မှုကျမမှာလျှို့ဝှက်ချက်တစ်ခုရှိတယ်အဲ့ဒါကတော့ကဘာကျော်တန်မိုးကြီးပြင်သစ်ရေမွေးနဲ့ပေါင်းစပ်ထုတ်လုပ်ထားတဲ့ Butterfly Soft Tanner လေးပါပဲပရိသတ်တွေကတော့လည်းဟို၃ယောက်ချဲရိုးကျော်ပါတဲ့ကားလေးတော့တို့ကလည်းဟိုမြုံမန်းတာပေါ့နော်ဒါပေမဲ့လည်းချောတို့လိုအပ်ချက်လေးရှိနေလို့တခုခုပေါ့နော်တခုခုလိုအပ်ချက်လေးရှိလို့မပါဘူးလို့ပဲချောတော့သတ်မှတ်ပါတယ်ဟုတ်ကားရဲတော့အမှတ်တရအများကြီးပဲဘာဖြစ်လို့လဲဆိုတော့ True တက်လာတာရောTikTok တွေရောเนาะအများကြီးတက်လာရဲဆိုတော့အဲ့လိုဆိုလဲပျော်ဖို့လဲကောင်းတယ်အဲဟိုအဲ့လိုကိုရိုက်ထားတဲ့ကိုပြောထားတဲ့ dialogue လေးတွေကိုပရိသတ်တွေမမရရဖြစ်နေတယ်ပေါ့နော်အဲ့ဒါကိုသဘောကျတယ်ဟုတ်အကယ်ဒမီနဲ့ပတ်သက်ပြီးတော့လေချောတော့ဒါအနုပညာသမားတိုင်းကတော့အကယ်ဒမီဆိုတာကိုလိုချင်ကြတာကြီးပဲလေအဲချောတော့အတတ်နိုင်ဆုံးအကောင်းဆုံးဖြစ်အောင်ကိုရတဲ့လုပ်ပိုင်ခွင့်လေးပေါ်မှာအကောင်းဆုံးဖြစ်အောင်တော့ကြိုးစားတယ်ဟိုရတာမရတာကတော့ကံတရားပေါ့နော်ဟုတ်ပတ်သက်များအားလုံးကျေးဇူးတင်ပါတယ်အားဖရာကျွန်းအောင်လည်းကြိုးစားနေပါတယ်လို့ဟုတ်